အမြဲတမ်းပြေးဝေးတဲ့ကိစ္စနဲ့ပတ်သက်ပြီးတော့အပင်ငယ်ရဲ့ရောက်သွားပြီဆိုလို့ရှိရင်ကတော့တာရုခွန်နိုင်စွာမရှိသည့်အတွက်ကြောင့်မရနိုင်တာရုခွန်လိုက်ရင်သူ့ကိုကယ်တင်လိုက်တာကပတ္တနုမောထနာကုသိုလ်ကကယ်တင်လိုက်တာဒီကလူတွေကပြေးဝေးတာကပဋိဌာနာကုသိုလ်လို့ခေါ်တယ်သူကတာရုခွန်လိုက်လို့ရှိရင်ပတ္တနုမောရဏကုသိုလ်လို့ခေါ်တယ်သူကကယ်နောက်တစ်ခုအေးငရဲမှာကြတော့အဲ့လိုခေါ်နိုင်စွာမရှိသေးတဲ့ကြောင့်မရဘူးတဲ့ဒါဖြင့်ဖြိတ်အဲတရိษံဘုရားရောက်နေရောတရိษံဘုရားရောက်နေလို့ရှိရင်လည်းပဲတာရုခွန်နိုင်စွာမရှိသေးတဲ့ကြောင့်မရဘူးဘလောက်ကြီးဆူတောင်းတောင်းဘလောက်မျှဝေနေနေအဲ့ဒီပုဂ္ဂိုလ်ကပြန်မရဘူးဥက္ကံနဲ့ပဲတခါကုသိုလ်ကောင်းမှုလုံးလို့လူပြည့်ဖြစ်နေတယ်ဆိုရင်လည်းအဆက်အသွယ်ပြတ်သွားပြီနတ်ပြည့်ရောက်တယ်ဆိုရင်လည်းအဆက်အသွယ်ပြတ်နေတယ်တို့ဘုံနတ်စည်းစိမ်ခံစားနေလို့ဒီကအမြတ်တမ်းပေးဝေတာလေးတော့ကတော့ပြောเสียရမရှိပြဿနာချမ်းသာတဲ့လူကိုလက်ဆောင်သွားပေးတာတော့ဖြစ်မှာပေါ့နော်အဲ့တော့မြတ်စွာဘုရားဆိုလိုတာကဤသွားတဲ့ပုဂ္ဂိုလ်တယောက်ဟာတဲ့ငရဲပြည်ရောက်နေမယ်တရိษံဘုံရောက်နေမယ်လူပြည်ရောက်နေမယ်နတ်ပြည်ရောက်နေမယ်ဆိုရင်ဒီကကုသကောင်းမှုတွေလုပ်ပြီးမျှဝေတာမရဘူးတဲ့ရတယ်လို့ဘုရားမဟုတ်ဘူးเนาะမရဘူးတဲ့ဒါဖြင့်ဘယ်နေရာမှာရတာတော့ဆိုတော့အိမ်ဖြစ်စေဆွေမျိုးသားချင်းမိဆွလန့်ပြီးတဲ့အခါကိုယ့်အိမ်အနီးပတ်ဝန်းကျင်မှာစားရမယ်မယ်တောက်ရမယ်မယ်နေရာမရှိတဲ့ပြိတ္တာဘဝရောက်နေတယ်ဆိုလို့ရှိရင်เนาะတဲ့ကုသိုလ်ကောင်းမှုပြုပြီးမျှဝေလိုက်မျှဝေလို့သူကသိပြီးတာရုခွန်လိုက်ရင်တော့အဲ့ဒီပုဂ္ဂိုလ်ရတယ်အဲ့ဒီပုဂ္ဂိုလ်တော့မှတာရုမခေါ်ဘူးဆိုရင်မရဘူးဟုတ်ကဲ့တာရုခေါ်တာကသူကုသိုလ်ပဲတာရုခေါ်လိုက်ရင်တော့ဒီကမျှဝေလိုက်တဲ့ကုသိုလ်ကသူအပြည့်ရသွားအေးဒါကြောင့်မို့လို့တီရောကုဋ္ဌသုတ်ဆိုတာမြတ်စွာဘုရားခေါ်ထားတာရှိတယ်အဲ့ဒီတီရောကုဋ္ဌသုတ်အရာဆိုလို့ရှိရင်အေးပြိတ္တာဘဝရောက်နေတဲ့ပုဂ္ဂိုလ်တွေကိုဒီကကုသိုလ်ကောင်းမှုလုပ်ပြီးမျှတမ်းပေးဝေလိုက်လို့ရှိရင်တဲ့မြင့်ညာကနေပြီးတော့စီစင်လာတဲ့ရေတွေဟာနေရာကိုတလဟောစုစည်းသွားသလိုပဲတဲ့ဒီဟာကုသိုလ်ကောင်းမှုတွေအကုန်လုံးသူစီပြေဝရတာချက်ချင်းနေစရာတွေရသွားတယ်စားစရာတွေရသွားတယ်ဝတ်စရာတွေရသွားတယ်ချမ်းသာဒုက္ခရသွားတယ်တာရုခေါ်လိုက်ခါနဲ့เนาะအဲ့တော့အမြဝေတယ်ဆိုတာကြည်ကိုယ်ရည်စူးတဲ့ပုဂ္ဂိုလ်ကဒီရနိုင်တဲ့ပုံစံစိတ်ဓာတ်ပုံတစ်ခုတည်းပဲရှိတယ်ဉာဏ်နဲ့ပုံရောက်နေရင်ကိုယ်ရည်စူးတဲ့ပုဂ္ဂိုလ်မရဘူးဆိုတော့ပုံနှိုင်းရရတဲ့စကားကောင်မေးတယ်ကွာရှင်ပြားတဲ့အဲ့ဒီလူမရှိဘူးဆိုရင်ဘယ်လိုရတော့ဒီလိုထပ်မေးကိုကြီးစုတာကတယောက်ဒီပြင်ဘယ်လိုရနိုင်တော့တန်းတရားမှာဆွေတွေမျိုးတွေရှိသေးတယ်တဲ့သူကမိဘကိုကြီးစုလိုက်တဲ့ဆိုရင်ဒီဘဝမိဘကမသိလိုက်ဘူးဟိုဘဝမိဘသိချင်သိဘူးပေါ့အဲ့ဒီလိုဆိုလို့ရှိရင်တာရုခေါ်တဲ့ပုံမျိုးရပေါ့ဆိုတော့အတိတ်ဘဝတုန်းကမိဘတွေရတယ်ဆွေမျိုးသားချင်းတွေရတယ်ဒါဖြင့်များတဲ့အခုကိုယ်ရည်စူးတဲ့ပုဂ္ဂိုလ်လည်းမရှိဘူးအတိတ်ဘဝကပုဂ္ဂိုလ်တွေလည်းမရှိဘူးဆိုရင်ဘယ်သူရမှာတော့စကားကိုကော်မေးတော့ယေရှုဘုရားကဒီနေရာမှာတဲ့တန်တရာကြီးကအမတန်ရှည်သည့်အတွက်ကြောင့်ကိုယ့်ရဲ့ဆွေမျိုးပြိတ္တာဘုံမှာမရှိဘူးဆိုတာပြောလို့မရဘူးဟုတ်ကဲ့ဘဝတစ်ထောင်နဲ့ကွာပြီးတော့လည်းရှိရင်ရှိနေမှာပဲလေဘဝတရားဟာရှိရင်ရှိနေမှာပဲအေးဒါကြောင့်မို့လို့ဒီကုသိုလ်ကောင်းမှုလုပ်ပြီးတော့အမြတ်တမ်းပေးဝေတယ်ဆိုတာအမြတ်တမ်းအကျိုးရှိတယ်သူတို့အတွက်အကျိုးရှိတာနော်ဒါနကောင်းမှုလုပ်ပြီးအမြတ်ဝေကုသိုလ်ကောင်းမှုလုပ်ပြီးတော့အမြတ်ပေးဝေတယ်ဆိုတာအဲ့ဒီသွားနေသူတွေပုဂ္ဂိုလ်အတွက်အများကြီးအကျိုးရှိတယ်သူတို့သာအကျိုးရတာမဟုတ်ဘူးကုသိုလ်လုပ်တဲ့ပုဂ္ဂိုလ်ကလည်းသူတို့ပြေဝရပါတယ်လို့ယေရှုဘုရားကဇာတိတော်နိတုံမှာဒီလိုဟောတာအင်္ဂုတ္တပါဠိတော်မှာရှိသေးရဲ့เนาะအေးအခုသုတ်တန်တွေကိုသေချာကြည့်မယ်ဆိုရင်ဒါတွေကနေ့စဉ်နဲ့အမြတ်ဘုန်းကြီးတို့တွေဘာသာရေးလုပ်ငန်းတွေလုပ်နေတော့နားလည်ဖို့အမတန်မှအရေးကြီးတယ်ဟောသူလုပ်တဲ့အလုပ်ကတကယ်အကျိုးရှိတဲ့အလုပ်လားမှားရွေးနေသလားဆိုတော့เนาะအဲ့တော့မြတ်စွာဘုရားကအဲ့လိုဖြေထားတာကိုကြည့်မယ်ဆိုလို့ရှိရင်ခုနကလိုဆူတောင်းပေးတာနဲ့အမျှဝေတာနဲ့မတူဘူးနော်။ဟ
กูตัวกองมูลบีรอเมียเวรังอ่ะจะมีคนนั้นก็ตอนที่เรียบบ้านเลยลูกสู้ดาวนี่ถ้าจะมีสู้ดาวนี่อยู่แต่เนี่ยเราอยากกูตัวกองมูลบีอยากจะไปวิบ้าไปวิไลลูกศิษย์ชาวบ้านก็ว่าเลยว่าเมียนุ่มตาลูกคนนั้นเป็นส่วนใหญ่เลยแต่ตาลูกคนนั้นยาก